ကျွန်တော်ဖုန်းထဲမှာရှိတဲ့အဲဒီရှန်ကိုမီဒီဇာပိုစတာလေးကိုကျွန်တော်သူ့ပြတယ်ဒီကကားနံနဲ့ရှန်ကိုမီကျွန်တော်ဘာကြောင့်သူ့ကိုကားစလုပ်တယ်ဆိုတော့သူချက်ချင်းသိတယ်ကောင်းတယ်ကိုလိုရတယ်လိုက်တယ်ရိုက်တယ်မနဲ့ဖဲရိုက်တယ်လေလက်ထဲရောက်ပြီးသားဖဲရမှာပို့ကြည့်လို့လည်းပြောင်းသွားမှာမဟုတ်တော့ချီတယ်ဘာမှမသိဘူးဖဲကိုမှုတ်တာပို့ရင်လည်းအဲ့လိုထားတော့ရည်ရည်ဆိုလည်းအဲ့လိုပဲဖဲကိုပို့လဲပို့တယ်မှုတ်လဲမှုတ်တယ်ပြောင်းမင်းမှုတ်လို့အဲ့ဒီအပွင့်ကပြောင်းသွားမှာလားစိတ်မရှိတော့ဘူးဒီမှာဆွဲနေတဲ့သူကစောင့်နေပြီအဲ့လိုမျိုးတွေပေါ့ဆိုတော့ကျွန်တော်ကတော့အဲ့လိုပို့တာတော့မှုတ်တာတော့မလုပ်